အဲ့တော့ဒီလိုမျိုးပေါ့နော်ဒီအကြမ်းမဆက်ကောင်စီနဲ့ပတ်သက်ပြီးမှတောက်တောက်ကြည့်နေတဲ့ကမ္ဘာနိုင်ငံဒီအဖွဲ့အစည်းတွေရှိပါတယ်ကမ္ဘာနိုင်ငံတကာဒါဒီဟိုတန်တမန်တွေလည်းရှိပါတယ်နော်အဲ့ဒီတဲမှာမှအကြမ်းမဆက်ကောင်စီကိုတောက်တောက်ကြည့်နေတဲ့အဖွဲ့တွေမှာ EU ထိပ်တန်းကလည်းပါတယ်အဲ့တော့ EU အဖွဲ့ကလည်းတောက်တောက်ကြည့်နေတယ်ဒါပေမဲ့ EU ကတော့ဘလောက်ထိအကြမ်းမဆက်ကောင်စီတောက်တောက်ကြည့်တာမြန်တယ်လဲတော့မသိဘူးသူကချက်ချင်းကိုကြေညာချက်ကိုချက်ချင်းကိုထုတ်ပြန်လိုက်တယ်ဆိုတာကိုတွေ့ရတယ်နော်ဒါကြောင့်လဲဆိုအကြမ်းစစ်ကောင်စီကိုလုံးဝအလွတ်မပေးဘူး EU ဖွဲ့ကနော်ဘာကြောင့်လဲဆိုအကြမ်းစစ်ကောင်စီကအကြမ်းဖက်မှုပဲစတိုက်ကျူးလွန်နေတယ်နားလည်းမထောင်ဘူးကျူးလွန်နေအဲ့လိုမျိုးကျူးလွန်နေတဲ့အတွက်ကြောင့်အကြမ်းစစ်ကောင်စီကို EU ဖွဲ့ကလုံးဝအလွတ်ကိုမပေးပါဘူးဒီဘွဲ့ကအဲ့တော့ဘိုင်ဒန်ကလည်းမှားထားပါပဲဒီအကြမ်းစစ်ကောင်စီကိုအလွတ်မပေးနဲ့ထောက်ထောက်ကြည့်ပါသူရဲ့အကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့အချက်အလက်တွေအားလုံးကို EU ကချက်ချင်းကိုထုတ်ပြန်ပြီးတော့မှဒီလိုမျိုးပြောဆိုတဲ့ဟာတွေကမြန်နေဆိုတာကအကြမ်းမဆစ်ကောင်စီကို EU ကလုံးဝတောက်ထောက်ကြည့်နေတာလုံးဝမျက်ကြည့်မပြတ်အခုလည်းဘာပြောလဲဆိုလို့ရှိရင်အကြမ်းမဆစ်ကောင်စီကိုပို့ပြီးတန်ခတ်ဖို့အတွက်စီမံကိန်းတွေ EU ကဆွဲပလိုက်ပြီအကြမ်းမဆစ်ကောင်စီကို EU ကလုံးဝတန်ခတ်မယ်လုံးဝပိတ်ဆို့မှုတွေလာမယ်အသင့်ဖြစ်နေပြီ EU ထိတ်တန့်အရာရှိရပြောတယ်အဲ့တော့အကြမ်းမဆစ်ကောင်စီရဲ့အကြမ်းဖက်မှုတွေထပ်ပြီးတော့ပေါ်ပေါက်လာတဲ့အတွက်ကြောင့်မလို့ဒါဥရောပသမဂ္ဂအနေနဲ့အရေးပိတ်ဆို့တန်ခတ်မှုတွေပုံမလုံးလာဖို့အသင့်ဖြစ်နေပါပြီ။ကဲကုဟွန်ဆင်လာတယ်ဗျာမြန်မာနိုင်ငံကိုဟွန်ဆင်လာတယ်။ဟွန်ဆင်လာတဲ့အနေထားကဘာမှထူးခြားမှုမှမရှိတာ။သူတို့အချင်းချင်းဘာတွေကြိတ်ပြီးကြံ့ကြရလဲတော့မသိဘူး။ဒါပေမဲ့သူတို့ဘာသူတို့ကြိတ်ပြီးတော့ပဲကြံ့ကြံ့ဘယ်လိုပဲလုပ်လို့ဒါ EU ဖွဲ့ကတော့လုံးဝအကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးတော့မှအရေးပိတ်ဆို့တန်ခတ်မှုတွေကိုပူပြီးပြင်းပြထန်ထန်နဲ့ကင်တွယ်ဖို့အတွက်အသင့်ဖြစ်သွားပြီအဲ့တော့ဒီအကြောင်းတရားကိုပြောတာကလည်း EU မှာထိတ်တန့်တန်တမန်တယောက်ကနေပြီးမှ writer သတင်းဌာနကိုဒါပြောလိုက်ပါတယ်အဲ့တော့နိုင်ငံတကာအတိုင်းဝိုင်းအနေနဲ့ကလည်းဒါဒီတရားမဲ့အကြမ်းမစစ်ကောင်စီစစ်တပ်ကိုလက်နက်ပစ္စည်းရောင်းဝယ်ဖောက်ခွဲမှုပိတ်ဆို့ဖို့တိုက်တွန်းနေပါတယ်အဲ့တော့နိုင်ငံတကာကလည်းဒါ EU ကသူကပြောနေတယ်မင်းတို့အကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးလက်နက်ရောင်းဝယ်မှုတွေလက်နက်ရောင်းဝယ်မှုတွေကိုဒါဟိုဟာပေါ့နော်ပိတ်ဆို့ပါတားဆီးပါပိတ်ဆို့ပါတားဆီးပါဆိုပြီးတော့မှအရေးပေါ်ကြီးညာချက်တွေကိုထုတ်လာတာကိုတွေ့ရတယ်အဲ့တော့မြန်မာနိုင်ငံမှာမတရားအကြမ်းဖက်မှုတွေစက်တိုက်ဖြစ်နေတဲ့တကြောင်ဆီလင်နာပိတ်ပင်တဲ့လုပ်ရမျိုးအပအဝင်တခြားနိုင်ငံတွေနဲ့နိုင်ငံတကာကလည်းဝိုင်းဝန်းပြီးတော့မှကာကွယ်ဖို့အတွက်လိုအပ်လာပါတယ်လို့ EU ဥရောပသမဂ္ဂနိုင်ငံကြီးဂျာယီယကိုစလေဂျိုးဆက်ကနေပြီးတော့မှပြောလိုက်ပါတယ်အဲ့တော့တကဘာလုံးကမြန်မာနိုင်ငံကိုကယ်တင်ဖို့အတွက်စီမံကိန်းတွေစလာပြီဆိုတော့ကိုအဲ့လိုတကဘာလုံးကပါဝင်ပြီးတော့မှမြန်မာနိုင်ငံကိုကယ်တင်ဖို့အတွက်ဒီအကြမ်းမဆစ်ကောင်စီရဲ့အကြမ်းဖက်မှုအောက်ကနေပြန်မှလွတ်မြောက်ဖို့အတွက် EU ကစပြီးတော့မှနှိုးဆော်မှုတွေစပြီးတော့သူတို့တွေလုပ်နေတာကိုတွေ့ရပါတယ်အဲ့တော့တကဘာလုံးကဝိုင်းဝန်းကယ်တင်ဖို့အတွက်တကဘာလုံးကမြန်မာပြည်သူပြည်သားတွေရဲ့ဒုက္ခတွေကိုကယ်တင်ဖို့အတွက်ကိုစပြီး EU ကခြေလှမ်းတွေကိုပြင်လာတာကိုတွေ့ရတယ်အဲ့တော့တကဘာလုံးပါဖို့အတွက်ကိုEU ကစပြီးတော့မှဒါနှိုးဆော်လာတာကိုတွေ့ရတယ်မြန်မာနိုင်ငံအရင်းနဲ့ပတ်သက်ပြီးတော့မှနော်ပြီးတော့တရားမဝင်အကြမ်းမဆစ်ကောင်စီစစ်တပ်ကိုနောက်ထပ်အရေးယူပတ်တဲ့ EU ကအစင်းတဲ့လည်းဖြစ်နေပြီအဲ့တော့တရားမဝင်အာဏာသိမ်းပြီးကြတဲ့ကစစ်ကောင်ဆောင်တွေရောသူတို့နဲ့ပတ်သက်တဲ့ကုမ္ပဏီတွေကအဓိကရွေးချယ်ပြီးတော့မှအရေးပိတ်ဆို့မှုတွေကို EU ဥရောပသမဂ္ဂကဆောင်ရွက်ခဲ့ပါတယ်ငွေကြေးရအကူအညီပေးနေတာတွေလည်းရပ်ဆိုင်ခဲ့ပါတယ်အဲ့တော့ကြားပြည်နယ်မှာဒီဇင်ဘာလ24ရက်နေ့ကကလေးတွေအမျိုးသမီးတွေနဲ့ safe တဲ့ခြေနဲ့အဖွဲ့ကဝန်ထမ်းတွေအပါအဝင်အယောက်30ကျော်ကိုမိရှုတက်ဖြတ်ခဲ့တဲ့အကြမ်းမဆစ်ကောင်စီရဲ့တုံလုံးချောက်ချားစီတဲ့လောက်ရကအရေးယူတန်ခတ်အပြစ်ပေးဖို့လိုလားတယ်လို့လဲ Joseph ကနေပြောဘော်ရဲကနေပြောမှာပြောပါတယ်အဲ့တော့အကြမ်းမဆစ်ကောင်စီကိုပုံမူပြီးတော့မှပြင်းထန်တဲ့အရေးယူမှုတွေကို EUထိတ်တန့်အရာရှိကနေပြန်မှာပြောတယ်ပို့မို့ပြီးတော့မှတန်ခတ်တော့မယ်အနေထားမျိုးတွေကိုလာမယ်ပြင်းပြင်းထန်ထန်နဲ့လာမယ်ပို့ပြီးတော့မှเนาะအဲ့တော့ဒီကိစ္စအတီလုံးဝသတင်းထူးတပုတ်ဖြစ်ပါတယ်အဲ့တော့အကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့အချက်လက်တွေအားလုံးကို EU ကတောက်တောက်ကြည့်နေတယ်အနည်းနည်းလေးအမှားယုံမခံဘူးတခုဆိုရတဲ့တခုချက်ချင်းကို EU ဘက်ကထုတ်ပြန်ချက်ကြေညာတယ်ဆိုတာကဒါ EU ကအပီယိုသတင်းအချက်လက်တွေကိုအကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးအချင်းပြေသူတို့ရနေလို့အကြမ်းမဆစ်ကောင်စီရွှေ့မဲ့အကွက်တွေကို EU ကပို့ပြီးတော့မှကြိုတိနေလို့။နောက်အကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးတော့မှနောက်ကွယ်ကဘဲကောင်တွေကဒါချုပ်ကင်ထားတယ်လေ။ဘဲကောင်တွေကစနစ်တွေချုပ်ကင်ထားတယ်လို့ဆိုတော့ EU ကချက်ချင်းသိတယ်။ EU ကအခုမြန်မာနိုင်ငံကြီးနဲ့ပတ်သက်ပြီးခြေတလန့်အမှားမခံတော့လား။ခြေတလန့်အမှားမခံ EU ကတော့
ตูมาป่ายเนี่ยมาป่าลูกเนาะได้แม่ตูပြောไล่ลูกสิตูပြောไล่ลูกสิตูပြောไล่ลูกสิตูดีอปีเวเออไอ้อะไรเงี้ยเออ EU ก็โลวาโกส่งจีนี่เราတွေ့ရတယ်เนาะส่งจีนี่เราတွေ့ရတယ်အဲ့တော့ဆွမ်းနာတော့ကအကြမ်းမဲ့စေကောင်းစီအဖွဲ့စည်းတွေဘက်ကနေလို့ပြောလိုက်လို့ရှိရင်နိုင်ငံခြားနိုင်ငံခြားနဲ့နေလို့ပြပအားကိုပစင်ယူတဲ့ဒါပေမဲ့ကျွန်တော်ပြောပြမယ်အကြမ်းမဲ့စေကောင်းစီကအာနာသိမ်းပြီးတဲ့နောက်ပိုင်းမှာသူတို့တွေဒီအဓိကလုပ်တဲ့လုပ်ငန်းတွေမြန်မာငွေသူတို့ရဲ့ပတ်စံတွေအားလုံးတော်တော်များများကိုဒေါ်လာလဲထားကြတယ်เนาะသူတို့ကပြောတာကတော့ဟိုပြပအားကိုပစင်ယူတဲ့ပြီးလို့ရှိရင်သူတို့တွေကဒေါ်လာအတီလဲထားကြတာသူတို့အတီကြောက်တယ်အခုအကြမ်းမဲ့စေကောင်းစီနဲ့ပတ်သက်တဲ့ပုဂ္ဂိုလ်တွေတော်တော်များများဒေါ်လာလဲထားကြတာဒေါ်လာလဲထားကြတာပြောလိုက်ပြပအားကိုပစင်ယူတယ်သူတို့ကအရသာအော်တာပြင်အရင်ဆုံးသူတို့ကအရင်ဒေါ်လာတွေလဲထားကြတာပြည်သူလူထုကဒေါ်လာဈေးမသိအောင်သူတို့ကအရင်ဆုံးအဲ့ဒေါ်လာတွေကိုကြောက်ပြီးအကုန်လုံးလဲထားကြပြီးသားသူတို့ကအရင်ဆုံးလုပ်တာခင်ဗျားတို့ EU ကိုပြောချင်တယ်ဆိုလို့ရှိရင်လေခင်ဗျားတို့ဒေါ်လာတွေလဲထားတဲ့ဟာတွေကိုမြန်မာငွေပြန်လဲလိုက်ပါလားဟင်ခင်ဗျားတို့ပြပအားကိုပြပအားကိုဆိုပြီးတော့မှခင်ဗျားတို့អော်နေတဲ့ကိစ္စတွေနော်အဲ့တော့ပြပအားကိုပြပအားကိုဆိုပြီးတော့မှအော်နေတဲ့ကိစ္စတွေခင်ဗျားတို့အကြမ်းစစ်ကောင်စီဘက်ကပုံကိုယ်တွေခင်ဗျားတို့လဲထားတဲ့ဒေါ်လာတွေကိုမြန်မာငွေပြန်လဲလိုက်ပါလားခင်ဗျားတို့တတိရှိရဆိုလို့ရှိရင်ပြောတာပါနော်အဲ့တော့ခင်ဗျားတို့ဒါလဲခင်ဗျားတို့ပြပအားကိုအော်ခြင်းတဲ့ပုံကိုယ်တွေပြပအားကိုဆိုပြီးတော့မှပြောနေတဲ့ပုံကိုယ်တွေခင်ဗျားတို့ရဲ့လက်ထက်မှာရှိနေတဲ့ဒေါ်လာငွေတွေအားလုံးကိုမြန်မာငွေတွေပြန်လဲလိုက်တယ်ကျွန်တော်ကဒဲ့ပြောပြီးသားခင်ဗျားတို့မှာအရေးချင်းမရှိဘူးအာနာသိန်းကလေးကအသိန်းကလေးကခင်ဗျားတို့မှာမြန်မာငွေတန်ဖိုးကြအောင်ခင်ဗျားတို့လုပ်နေတဲ့ကိစ္စတွေရှိတယ်မြန်မာငွေတန်ဖိုးကြတော့တတ်မလာအောင်မလုပ်နိုင်ဘူးเนาะအဲ့တော့ခင်ဗျားတို့ပြီးပအားကိုဆိုပြီးလာအောင်နေတဲ့ပုံကိုယ်တွေအခုအကြမ်းမဆင်းကောင်စီလဲထားတဲ့ဒေါ်လာတွေအားလုံးကိုမြန်မာငွေတတ်တိရှင်ပြန်လဲလေဟင်မြန်မာငွေတတ်တိရှင်ပြန်လဲပါလားခင်ဗျားတို့ဗိုလ်ချုပ်တွေလက်ထဲမှာကင်ထားတဲ့ဒေါ်လာတွေအားလုံးမြန်မာငွေပြန်လဲပါလားဟင်ဒီကျွန်တော်တို့ကြတော့လာပြီးတော့မှပြပအားကိုပြပအားကိုဆိုပြီးတော့မှလာအောင်နေတဲ့ပုံကိုယ်တွေခင်ဗျားတို့ဗိုလ်ချုပ်ကင်ထားတဲ့ပတ်စံဒီဒေါ်လာတွေအားလုံးမြန်မာငွေပြန်လဲလိုက်လေတတ်တည်ရှင်ဟင်မြန်မာငွေပြန်လဲပါလားခင်ဗျားတို့ကင်ထားတဲ့ပတ်စံတွေကြတော့မြန်မာငွေပြန်လဲရမှာကိုကြောက်နေတယ်လန့်နေတယ်အမှန်တိုင်းပြောရမယ်ဆိုရှင်မင်းတို့အကြမ်းမဆစ်ကောင်းစီမင်းအောင်လိုင်ကိုမင်းတို့အတိုင်းဝိုင်းကိုယ်တိုင်မယုံဘူးရှင်းလားဟိုယာဒူးအဆင့်အရသာနေလို့တွေတိကြိတ်မိတ်ပြီးဟိုငုတ်ခံပြီးတော့ငုတ်နမ်းပြီးပေါင်းနေကြတာမင်းတို့အတွင်ထဲမှာမင်းတို့ကြိတ်ကြိတ်ပုံနေမင်းတို့မတည့်တဲ့ကိစ္စတွေအများကြီးရှိတယ်မင်းတို့မတည့်တဲ့ကိစ္စတွေအများကြီးရှိတယ်ပြီးပါအကူပြီးပါအကူတဲ့ပြီးလို့ရှင်မင်းတို့ဒေါ်လာတွေကိုင်းတာမင်းတို့အကြမ်းမဆစ်ကောင်းစီအတိုင်းဝိုင်းအများဆုံးမင်းတို့အတိုင်းဝိုင်းကအများဆုံးအဲ့ဒီဒေါ်လာတွေကိုမင်းတို့ပွဲစားတွေကနေတစင်မင်းတို့အများဆုံးလဲလဲပြီးမင်းတို့ကင်ရကြတာမင်းတို့ကြောက်လို့မင်းတို့မတရားအာဏာသိမ်းထားတာမင်းတို့အတိဆုံးဟင်မတရားအာဏာသိမ်းထားတာမင်းတို့အတိဆုံးမတရားအာဏာသိမ်းထားတာမင်းတို့အတိဆုံးပြီးပါအားကိုပြီးပါအားကိုအဲ့အားဆိုလို့ရှိရင်မင်းတို့ဗိုလ်ချုပ်တွေကင်ထားတဲ့ဒေါ်လာတွေအားလုံးပြန်လဲလိုက်မြန်မာငွေပြန်လဲမြန်မာငွေပြန်လဲပါเนาะအဲ့တော့မြန်မာငွေပြန်လဲပါအဲ့ဒါကိုပြောချင်တယ်အခု EU ကအလွတ်မပေးဘူးဒီအကြမ်းဖက်စစ်ကောင်စီကိုကြားပြည်နယ်မှာဖြစ်ပျက်ခဲ့တဲ့ကိစ္စတွေကိုကြားပြည်နယ်မှာဒီဇင်ဘာလ24ရက်နေ့ကကလေးတွေအမျိုးသမီးတွေနဲ့ safe day ခြေရအဖွဲ့ကဝန်ထမ်းတွေအယောက်30ကျော်ကိုမီးရှို့တပ်ဖြတ်ခံခဲ့ဖြတ်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးဒီစစ်ကောင်စီရဲ့တော်လုံးချောက်ချားစီတဲ့လှုပ်ရက်ကိုအရေးယူတန်ခတ်အပြစ်ဖို့ဟုတ်ရှိတယ်ဒီ case တွေကိုအလုံးဝအလုပ်ပြီးမှမဟုတ်ဘူးမြန်မာပြည်သူလူပြည်သားတွေကိုခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကရရဆက်ဆက်တပ်ဖြတ်တဲ့ကိစ္စတွေကိုအလုပ်ပြီးမှမဟုတ်ဘူးမင်းအောင်လိုင်းတို့စိုးဝင်းတို့ပြည်တဲ့ရေးတို့ခင်ဗျားတို့ရဲ့လွန်ကျူးတဲ့အပြစ်တွေအတွက်ခင်ဗျားတို့ပြန်ခံရမယ်နော်ဟွန်စင်လဲခင်ဗျားတို့မကင်နိုင်ဘူးဟွန်စင်လဲစုပ်ပြတ်တမှာပဲဒီကိစ္စဂျားဝင်လို့မရဘူးဒီကိစ္စเจ้าဝင်လို့မရဘူးတိလာเจ้าဝင်လို့မရအားကြောင့် EU ကခင်ဗျားတို့အကြမ်းမဆက်ကောင်စီတောက်ထောက်ကြည့်နေတယ်တောက်ထောက်ကြည့်နေတယ်ဘယ်သူလွင့်မလဲဘယ်သူလွင့်မလဲ
ပြည်သူလူထုကိုအာခံတဲ့အကြမ်းမဆစ်ကောင်စီဘယ်သူလွင့်မလဲကြည့်နေပါအခုချက်ချင်းမဲ့ EU ကခင်ဗျားတို့အကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးတော့မှချက်ချင်းကိုတောက်တောက်ကြည့်ပြီးတော့ချက်ချင်းကြီးညာချက်တွေထုတ်တဲ့ဆိုကြတော့ခင်ဗျားတို့အကြမ်းမဆစ်ကောင်စီနာကားကိုပဲပြင်တာနော်ပြည်သူလူထုမဟုတ်မဟန်မလုပ်ပါနဲ့ပြည်သူလူထုခင်ဗျားတို့တွေဒီမလိမ်ညာပါနဲ့အဲ့တော့ပြောချင်ပါတယ်အဲ့တော့သတင်းတစ်ခုကတော့အရင်လာပါတယ်ဟိုဆန်မတရားလဲအာဏာလဲတင်းနေတယ်လူပါလဲလာဝသေးတယ်ဘာလို့လူတွေမှမသိဘူးအုပ်ချုပ်ရေးမှာကိုယ့်ရုပ်ခံရလားအုပ်ချုပ်နေအဲ့တော့ဟိုအဲ့ဒီအကြမ်းဖက်စစ်ကောင်စီတွေဘက်ကကောင်တွေလာဟောင်းနေ노မင်းတို့အစ်စင်တမရှိဘူးအဲ့တော့မင်းတို့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးမင်းတို့ရဲ့အကြံစီတီလုံးဝမအောင်မြင်စေအောင်မအောင်မြင်စေအောင်ပြည်သူလူထုကလည်းမြည်ပြင်းမှာမင်းတို့အကြမ်းဖက်စစ်ကောင်စီကိုပိတ်ထားပြီးသွားပြီနော်အကုန်လုံးကတောက်စီပတ်စီအကုန်လုံးပိတ်ထားပြီးသွားပြီမင်းတို့အကြမ်းဖက်စစ်ကောင်စီကောင်လုံးဝထောင်းလာစရာအကြောင်းမရှိဘူးအမင်းတို့လုံးဝထောင်းလို့မရအဲ့ဒါပဲဗျဒီအချမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးတောက်တောက်ကြည့်ပါမိဘပြည်သူများကျွန်တော်လူငယ်ဒါတကယ်နုနုကြကြရှိဖို့လိုအပ်ပါတယ်နော်ပို့ပြီးတော့မှကျွန်တော်တို့ဒါလက်နဲ့မကိုင်းတဲ့ပုံကိုယ်တွေလည်းဒါတောက်တောက်ကြည့်ပါဒီကိစ္စတွေအားလုံးကိုအလွတ်မခံပါနဲ့နော်ကျွန်တော်တို့ဒီဟွန်ဆန်ကိစ္စပြီးဆိုတာနဲ့ကမ္ဘာအရေးကောဘာအတန်ထွက်လဲအဲ့ဒါတွေကစကျွန်တော်ကပြန်ချိန်ပါပြန်ချိန်ပြီးတော့မှပြည်သူအချင်းချင်းပြန်မျှဝေပါအဲ့လိုမျိုးအဲ့တော့အခုတို့ဟွန်ဆန်ကိစ္စဟွန်ဆန်ကအမေရိကန်နဲ့လုံးဝမတည့်ဘူးဟွန်ဆန်နော်ဒီဟွန်ဆန်ကလုံးဝအမေရိကန်နဲ့လုံးဝမတည့်ဘူးအမေရိကန်နဲ့ရန်ဖြစ်ထားတဲ့ကောင်တွေကတို့အချင်းချင်းတွပေါင်းပြီးတော့မှတို့တွေကဘာဖြစ်တယ်ညာဖြစ်တယ်ဆိုအကျိုးတူပူအောင်မှုဘာညာတွေဘိုင်းလုံးနေအဲ့လိုကောက်ကျဝိုင်းပြီးကောက်ကျကြမှာဗျာမြန်မာနိုင်ငံနဲ့ပတ်သက်ပြီးပြည်သူလူထုပေါ်မှာဝိုင်းပြီးတော့တို့ကောက်ကျမဲ့အကြံဒီ plan နေနေတို့ချမှာเนาะအဲ့ဒီတော့ဟွန်ဆင်ဒီလဲမယုံမရှိနဲ့ဒီပုံစံတိုင်းဆိုတာအာဆီယံမှာဟွန်ဆင်ဟာအထိနာမယ်เนาะအထိနာမယ်ဟွန်ဆင်ကလူမိုက်ဆက်ခင်းနေတာအဲ့တော့အာဆီယံအတိုင်းအတွင်းထဲမှာလဲပြူကွဲမှုတွေဖြစ်လာနိုင်စရာအကြောင်းရှိတယ်လို့ကျွန်တော်ကတော့သုံးသပ်လို့ရနေပြီကျွန်တော်တို့သုံးသပ်လို့ရနေပြီเนาะဒါအာဆီယံအတွင်းမှာဒါပြိုကွဲမှုတွေဖြစ်လာနိုင်မယ်။လုံးဝသဘောတူညီစရာအကြောင်းဘာမှမရှိဘူး။အကြမ်းဖက်စစ်ကောင်စီနဲ့ပူးပေါင်းနေတာဒီအာဆီယံရဲ့ဂုဏ်သိက္ခာကိုပုံမှုပြီးတော့မှကျဆင်းစေတာဖြစ်တယ်။အာဆီယံရဲ့ဂုဏ်သိက္ခာကိုပို့ပြီးတော့မှပဲ့ထွက်စေတာဖြစ်တယ်။အကြမ်းဖက်စစ်ကောင်စီလူသက်သမားနဲ့ပေါင်းနေတွေ့ရတော့အာဆီယံမှာလုံးဝပဲ့ထွက်စေတဲ့ဟာတွေဖြစ်တယ်။အဲ့ဒါတတော်ကိုလူမဆန်တဲ့ကောင်နေတဲ့နေသူတွေအရန်ကောင်းပါလေ။ကဲမအိတ်သေးဘူးမလား။ဆက်ပြီးတော့ကဘာအရေးဆက်ပြောမယ်။အခုကဒီတရင်ကဘာအရေးပါနေတဲ့တရင်နေပေါ့နော်။ကဘာအင်အားကြီးနိုင်ငံနေနဲ့ပတ်သက်တဲ့တရင်ဖြစ်နေတာ။အဲ့တော့ဒီမိုကရေစီလမ်းကြောင်းပေါ်ကိုအမြန်ဆုံးရောက်ရှိဖို့အတွက်အမေရိကန်နဲ့ဂျပန်နဲ့ပူးတွဲပြီးတော့မှရေလည်ပြင်းကြောင်းနေမယ်ဒီပွဲကြီးနေ။နော်အဲ့တော့မြန်မာပြည်သူလူထုပေါ်မှာကျူးလွန်နေတဲ့အကြမ်းဖက်မှုတွေကိုအမေရိကန်နဲ့ဂျပန်တို့ကပူးတွဲပြီးတော့မှဒါပြစ်တင်ရှုတ်ချလိုက်တယ်။ဒီမိုကရေစီလမ်းကြောင်းပေါ်အမြန်ဆုံးပြန်လည်ရောက်ရှိဖို့အတွက်ကိုလည်းတန်လို့စီစဉ်နေကြပြီ။အဲ့တော့အမေရိကန်နဲ့ဂျပန်နိုင်ငံသားကြီးနဲ့ကာကွယ်ရေးဝန်ကြီးများလုံခြုံရေးအကြံပေးကော်မတီအစည်းအဝေးပေါ်ကိုတက်ဆိုင်ရာနိုင်ငံများနဲ့ဒီဇင်ဘာ6နဲ့9မှာအွန်လိုင်းမှာကျင်းပပြုလုပ်ခဲ့တယ်။မြန်မာအရေးကိုလည်းထည့်သွင်းဆွေးနွေးခဲ့တယ်။အဲ့တော့အမေရိကန်နဲ့ဂျပန်နဲ့လုံးဝပေါင်းလိုက်မယ်။ပေါင်းလဲပေါင်းနေပါတယ်။တကယ်လဲလက်တွေ့ရလဲသူတို့ကလည်းပေါင်းနေတယ်။အရန်ကိုအတင်းမြက်နေတယ်။အဲ့တော့မြန်မာအရေးမှာလုံးဝအကြမ်းဖက်စစ်ကောင်စီဝိုင်းပြီးပြင်းကြလိမ့်မယ်။ဒီပွဲကတမိုင်းအာအမခံကြတော့ဘူးနော်။အဲ့တော့အကြမ်းဖက်စစ်ကောင်စီတွားပြီးလစ်ပြီးအကောင်နေ။အမျိုးသားညီညွတ်ရေးအစိုးရကလည်း CDM တွေကိုဖိနှိပ်မှုပြုလုပ်နေတဲ့ NAMCN ဝန်ထမ်းအရာရှိ80နှစ်ဦးကိုအမိပြစင်းတွင်းပြီးတော့မှ
ရာထူးကနေလဲထုတ်လိုက်ပြီပွဲတွေကကျန်းကုန်ပြီအဲ့တော့ပြောချင်တာတကွာအခုကမ္ဘာအရေးမှာလဲပွဲတွေကကျန်းလာတယ်အုတ်ချိုအေးပိုင်းမှာကျန်းတော့ပြောတာနော်အုတ်ချိုအေးပိုင်းမှာပွဲတွေကလဲကျန်းလာတယ်လို့နောက်ပြီးတော့မှဒီအာဆီယံအဆင့်မှာလဲအုတ်ချိုအေးမှာလဲပွဲတွေကျန်းလာတယ်နောက်ပြီးတော့မှ NUG နဲ့ strategy တွေမှာလဲတော်တော်လေးကိုကျန်းလာတဲ့အချက်လက်တွေကိုတွေ့ရတယ်အဲ့တော့အခုကျန်းနေတဲ့ပွဲတွေကမြေပြင်မှာလဲကျန်းနေတယ်လို့အုတ်ချိုအေးတွေမှာလဲကျန်းနေကြတယ်အုတ်ချိုအေးမှာလဲနိုင်ငံတကာအဆင့်အာဆီယံအဆင့်နော်အဲ့လိုမျိုးကိုကြမ်းနေကြတာကြိတ်ကြိတ်ပဲရေးလက်ချဲကြတဲ့ပွဲဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တွေပြည်သူလူထုတွေအားလုံးကလုံလဝရိယပူရှိပါနောက်ပြီးတော့တောက်တောက်ကြည့်ပါကဗာအရေးကမြန်မာအရေးကိုဘယ်လိုမြင်လဲဆိုတဲ့ဟာတွေကိုလည်းတောက်တောက်ကြည့်ပါအာဆီယံအရေးကမြန်မာအရေးကိုဘယ်လိုမျိုးမြင်လဲဆိုတဲ့ဟာတွေကိုလည်းတောက်တောက်ကြည့်ပါနော်ဘာဖြစ်လို့တောက်တောက်ကြည့်ရတာလဲဆိုလို့ရှိရင်ကိုယ့်မြန်မာနိုင်ငံပေါ်မှာမဟုတ်မဟုတ်တခုခုလောက်လာမာတွေကိုကျွန်တော်တို့တွေကတောက်တောက်ကြည့်ပါကိုမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေရဲ့တာဝန်ကမြန်မာနိုင်ငံကိုမဟုတ်မဟုတ်လောက်မဲ့ဟာတွေကိုတောက်တောက်ကြည့်ပြီးတော့မှကောက်ွယ်ဆောက်ရှောက်ဖို့အတွက်ဖြစ်ပါတယ်အခုအကြမ်းမတ်စစ်ကောင်စီကထပ်ပေါက်ကသူကနိုင်ငံကြီးမှာပိတ်သွားပြီအကြမ်းမတ်စစ်ကောင်စီရဲ့နိုင်ငံကြီးမှာဘာမှလုပ်လို့မရအောင်ထပ်ပေါက်ပိတ်နေအဲ့ဒီထပ်ပေါက်ပိတ်နေတဲ့ဟာကိုဟိုသူတို့ဟိုချင်းထဲ့တဲ့အကွက်နေပေါ့နော်သူတို့ပြည်သူလူထုကိုဘယ်လိုချင်းထဲ့ရမလဲဆိုတဲ့အကွက်ပဲသူတို့မှာရှိတယ်။သူတို့မှာတမစိတ်မရှိတော့ဘူး။အဲ့တော့သူတို့ပြည်သူလူထုကိုဘယ်လိုချင်းထဲ့ပြီးတော့နှင်းပြီးသူတို့ဘယ်လိုဖောက်ထွက်ရမလဲဆိုတဲ့ဟာကိုအကြမ်းမတ်စစ်ကောင်စီကအချိန်တိုင်းစဉ်းစားပါတယ်။အချိန်တိုင်းအဲ့ဒါကိုသူတို့လုပ်နေတယ်။အဲ့ဒါကြောင့်မလို့ကျွန်တော်ပြည်သူလူထုကဟိုတောက်ထောက်လေးကျွန်တော်တို့ live ကြည့်ပြီးတော့မှအကြမ်းမတ်စစ်ကောင်စီတွေမဟုတ်မှလုပ်တဲ့ဟာတွေအားလုံးကိုချက်ချင်းတယောက်နဲ့တယောက်တူနဲ့တူအတိပေးပြီးတော့မှကျွန်တော်တို့ကနှိုးဆော်ဖို့အတွက်လိုအပ်ပါတယ်။နော်အဲ့တချက်ကတော့အင်မတန်အရေးကြီးပါတယ်။အဲ့ဒီတော့ဟွန်ဆန်ကအမှန်တိုင်းပြောရမယ်ဆိုလို့ရှိရင်တော့အာဆီယံဥက္ကဋ္ဌအနေနဲ့လာတာမဟုတ်ပါဘူး။နေတည်မြန်မာတုံသက်တာတွေနဲ့တော်တော်လေးကိုအကြမ်းနဲ့ကြဟိုဖြစ်လာတယ်တလား။ကျွန်တော်တုံသက်တဲ့ကိစ္စကြီးတော်တော် fit ဖြစ်နေတယ်နော်။ fit ဖြစ်နေရဆိုတော့နေတည်မြန်မာအစကတည်းကလည်းပြောပြတယ်။ကျွန်တော်ကတောက်တောက်ကြည့်တာကျွန်တော်မှရန်သူတီတယောက်ပဲရှိရအကြမ်းမစစ်ကောင်စီအုပ်စုတွေကအားကျွန်တော်ရန်သူတွေပဲ။သူတို့တောက်တောက်ကြည့်တယ်သူတို့တောက်တောက်ကြည့်တော့သူတို့နဲ့အာဆီယံနဲ့ဆက်ဆံရဘလို့ပြီးတော့အဲကမ္ဘာဆက်ဆံရေးအမြင်တွေကဘလို့လဲဆိုတာဒါတွေကိုကျွန်တော်တို့ကတောက်တောက်ကြည့်လာနိုင်တယ်လေဒီပုံကိုယ်တွေရဲ့လှည့်စားမှုတွေကနေကျွန်တော်တို့ကင်းလွတ်အောင်ပြည်သူလူထုအချင်းချင်းကိုကျွန်တော်တို့ဆော်အောင်နိုင်ရင်အကြမ်းဆက်ကောင်စီအောက်ခြေအကောင်တွေကိုလောက်ကတော့တနာတယ်အခုကျွန်တော်တို့ပြောနေတဲ့ကိစ္စတွေတော်တော်များများအကြမ်းဆက်ကောင်စီတွေဘက်ကကောင်တွေတိတ်ပြီးတော့ဝင်မဟောင်းရဲကြအောင်ဘာကြောင့်ဝင်မဟောင်းရဲကြလဲဆိုတော့သူတို့ရဲ့အသွင်ကိစ္စကိုကျွန်တော်တို့တွေကောက်ကောက်မုံမထီထီမိမိပြောနိုင်တယ်เนาะညရီကဟိုညရီကကြီးညာတဲ့ချက်ကိုကျွန်တော်တို့ဆွနာချက်ချင်းကျွန်တော်တို့ဖြည့်ရှင်းချက်တွေပြန်လုပ်တယ်စပီယောက်ပြန်လုပ်ပေးတယ်ဒီကြတော့အပြင်မှာတွေးဆုံမှုကဘယ်လိုမျိုးပုံစံတွေဖြစ်တယ်ဆိုတော့ကျွန်တော်တို့ကစပီယောက်ပြန်လုပ်ပေးတဲ့အခါကျတော့ဒီကောင်နေဘက်ကဘာတွေပြင်မလဲဆိုဟဲ့ငါတို့ရဲ့ကိစ္စတွေဒီကောင်နေသိနေပါလားငါတို့ရဲ့အသွင်ရေးကိစ္စတွေဒီကောင်နေတော်တော်လေးချီလမ်းတိတိတိကျတိနေကြပါလားဆိုဒီကောင်ကြီးကဟိုဒါတွေသူတို့တွေ့ရတော့မယ်။ဘာကြောင့်လဲဆိုတော့ပြည်သူကသူတို့ရဲ့ခြေလမ်းမျိုးကိုကြိုတိနေတယ်ကြိုတိနေတယ်ကြိုတိနေတယ်ဆိုတော့ဒါပြောပြချင်တာလေ။နော်အဲ့တကယ်လည်းကြိုတိနေကြတာပါမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအကောလုံးကြိုတိနေတယ်။နော်အကောလုံးကကြိုတိနေတယ်။အခုဟွန်ဆန်ကအာဆီယံဥက္ကဋ္ဌအနေနဲ့လာတာမဟုတ်ဘူး။လာတာမဟုတ်ဘူး။အခုဒီမှာသုံးသက်ချက်တည်းကအယောင်ကိုကျွန်တော် fit ဖြစ်နေကြပြီဒီကောင်နေဒီကောင်နေအဲ့ဒါဖုန်းစစ်ကက်2000နဲ့လာတာအကျွေးဆက်ဖို့လေဒီကောင်နေပူပေါင်းပြီးတော့မှဒီကောင်နေအခုဆုံးရှုံးသွားတဲ့ကိစ္စတွေကိုလုပ်နေတာမှန်နေဖုန်းစစ်ကက်2000နဲ့ဖုန်းစစ်ကက်2000နဲ့လာကြည့်တော့တိတယ်နော်အချက်လက်တွေကိုဘက်ကနဲ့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 လိုက်နေ source တွေကိုလိုက်နိုင်တယ်ချက်ချင်းကိုကျွန်တော်တို့လိုက်နိုင်တယ်ဒီကိစ္စတွေအရင်ကောက်ပါတယ်အဲ့တော့ပြည်သူကအဲ့လောက်တိလိုက်နိုင်နေပြီဆိုလို့ရှိရင်တော့ဒီပွဲကအေးဆေးပဲဒီတကယ်အကြောင်းမစစ်ကောင်စီပတ်ပတ်ဆက်ဆက်ဘင်းခံရမယ့်ပွဲပဲဟိုစင်မလာခင်မှာကောက်ပြီးတော့မှ2000နဲ့အမလီမင်းအောင်လိုင်ရလीဟိုစင်ကြတော့အတီကြောက်တယ်နော်ဟိုစင်မလာခင်မှာဖုန်းစင်ကက်2000ကတ်တူထားလိုက်တယ်မင်းအောင်လိုင်မင်းအဲ့လောက်တိမင်းအောင်လိုင်အဲ့လောက်တိမင်းခွန်စင်ကိုကြောက်နေသလားဟင်ကြောက်မှာပေါ့အကျွေးပေးအကျွေးအကျွေးပေးချင်ရတော့တကယ်မလွယ်ဘူးเนาะအချမ်းမစစ်ကောင်းစီတွေက
ကျေးဇူးပါဒီလောက်ထိတည်နေပြီဆိုတော့အားလုံးကျေးဇူးပါ